မင်္ဂလာပါ CNN Sport Review စီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီစီစဉ်ကတော့ Premier League နဲ့ Champions League ဘောလုံးပွဲစဉ်အကြောင်းကိုသုံးသပ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ကျွန်တော်ဝင်ကြတော့ပါကျွန်တော်ညမေထောပါโอเคပါကျွန်တော် Champions League ပွဲစဉ်၄ဖြစ်မနေ့ကကျွန်တော်ရှင်းပြကစားခဲ့တဲ့ပွဲတွေအကြောင်းသုံးသပ်တင်ဆက်ပေးခဲ့ပြီဖြစ်ပါတယ်ကျွန်တော်ဒီနေ့မှတော့ဒုတိယနေ့ဖြစ်ဆက်လက်တင်ဆက်ပေးတော့ရှိပါတယ်အဲ့ဒီကအကူကြီးပဲပွဲတွေရွေးချယ်ထားတယ်ခင်ဗျဟုတ်ပါတယ်ဗျကျွန်တော်ပိတ်သက်စိတ်ဝင်စားဖို့အမြင့်ဆုံးဖြစ်နိုင်တဲ့ Barcelona နဲ့ Inter Milan ပွဲစဉ်နောက်တစ်ပွဲကတော့ကျွန်တော် Liverpool နဲ့ Porto အသင်းတို့ပွဲစဉ်ကိုတင်ဆက်ပေးဖို့ရွေးချယ်ထားတာဖြစ်ပါတယ်ဗျကျွန်တော်တို့ပထမဆုံးအနေနဲ့ဘာစီလိုနာနဲ့အင်တာမီလန်အသင်းတို့ပွဲစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျ။ကဲဝင်းကျော်သူရေကျွန်တော်တို့ပထမကြောက်ပြစ်ကစားခဲ့တော့ဒီနေ့သင်ရလက်ကဘလို့ထွက်ပေါ်ခဲ့လဲဗျ။ဟုတ်ကဲ့ပါကျွန်တော်ပထမကြောက်ကစားခဲ့တော့အင်တာမီလန်တဲ့ရတကောကုန်းမရှိဆိုတဲ့ရလနဲ့အနိုင်ရခဲ့တော့တွေ့ရပါတယ်။ဟုတ်ပါတယ်ဗျကျွန်တော်ဒီဘွဲမှာဆိုရင်တော့တကယ်အငင်းပွားစရာအခြေအနေလည်းရှိခဲ့ပါတယ်ဗျ။ကျွန်တော်ဘာစီလိုနာအသင်းကခြေပါဝတ်တကောသွင်းယူခဲ့ပေမဲ့ဒါလိုကြီးကမပေးခဲ့ဘူးဗျ။ဟုတ်ပါတယ်။ပြီးတော့ပွဲပြီးခဲ့နေမှာလည်းကျွန်တော်တို့ပန်နတီရမယ့်ခွင့်အလုံးရရှိခဲ့တယ်ဗျ။အဲမဲ့လေဒါလိုကြီးကမပေးခဲ့ဘူးခွင့်မပြုပေးခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဗျဒီပွဲပြီးမှတော့ကျွန်တော်ဘာစီလိုနာနီးပါးစားပြီးတော့တော်တော်လေးဒေါသပေါက်ကွဲနေတာဖြစ်ပါတယ်ဗျဟုတ်ပါတယ်တို့တော့မတရားသဖြင့်လှုပ်သွားတယ်ဆိုပြီးပွဲပြီးမှပြောခဲ့တာရှိပါတယ်ဗျဟုတ်ပါတယ်ဒါဒါလိုကြီးကလာခွင့်ပြုပေးခဲ့မယ်ဆိုလို့ရှိရင်ဘာစီလိုနာတင်းရတေးချတယ်အင်တာမီလန်တင်းရောဝေးခွင့်မှာနှစ်ကိုးတကိုးတောင်မို့တည်ရေဆိုလဲရလာနေဟုတ်ပါတယ်ဗျနော်ဟိုကနေဆိုတော့တည်တမဲ့တော့ရယူသွားနိုင်မယ်လို့ထင်ပါတယ်ဟုတ်ပါတယ်အဲဆိုလို့ရှိရင်ကျွန်တော်တို့ဘာစီလိုနာတင်းရနော်အင်တာမီလန်တင်းကိုပြီးခဲ့တဲ့ပတ်မှာဆိုရင်တော့ကျွန်တော်ဘောလုံးပိုင်ဆိုင်မှုတွေအသာစီးတွေလုံးဝကစားခဲ့တာတွေ့ရပါတယ်ဒါအင်တာမီလန်တင်းကတော့ကျွန်တော်အထင်ကတော့ကံကောင်းထောင်းမှဆိုတဲ့ပဲဘာစီလိုနာတင်းကိုတကောကိုမရှိဆိုတဲ့အနိုင်ရတာထွက်ပေါ်ခဲ့တာဖြစ်ပါတယ်ဟုတ်ပါပြီးတော့တို့အသင်းမှာပေါ့ဘာစီလိုနာတင်းကိုအနိုင်မရတာကြားပြီဆိုတော့မှတ်တမ်းဆိုးတစ်ခုလည်းတို့ရပ်တန့်နိုင်ခဲ့တာဖြစ်ပါတယ်ဗျဟုတ်ပါတယ်ဟုတ်ပါပြီအဲဆိုရင်ဒီနေ့တင်းရဲ့အုပ်စုတွင်အမပေးစရာရက်တီမှုချင်းတွေရောဘယ်လိုရှိလဲပြောပြပေးပါအောင်ဗျဟုတ်ကဲ့ပါအုပ်စုတွင်မှာဆိုရင်တော့အင်တာမီလန်တင်းက6မှတ်နဲ့ဒုတိယကျွန်တော်ဘာစီလိုနာက3မှတ်နဲ့တတိယနေရာမှာရပ်တည်နေတာဖြစ်ပါတယ်အင်တာမီလန်တင်းကတော့ဒါဘာစီလိုနာကိုသုံးမှတ်ဖြတ်ထားရခဲ့တာဟုတ်ပါပြီကျွန်တော်ဒီဘက်မှာအင်တာမီလန်ရဲ့ရာလက်ကောင်းမယ်ဆိုရင်တော့တော်တော်လေးကိုနောက်ဆုံးချိန်ကောင်းပါချိန်ကောင်းပါဖြစ်ပါဗျဟုတ်ပါတယ်ကျွန်တော်ပြောင်းပြန်မှာတော့ပြောင်းပြန်ချိန်နေမှာဆိုရင်တော့ကျွန်တော်ဘာစီလိုနာတင်းရပေါ့ဒီဘက်မှာလာသူအနိုင်မရခဲ့ဘူးဆိုရင်တော့တော်တော်လေးကိုခက်ခဲသွားမယ်ခင်ဗျာဖြစ်ပါတယ်ဗျဟုတ်ပါတယ်ရာမှတ်သုံးမှတ်ဆိုတာနဲ့နောက်ဆုံးတက်ပေါ်ရာတိတ်မသေးချာလေးကိုဖြစ်ပါတယ်ဟုတ်ပါတယ်ဗျပြီးရဲ့နှစ်ကလို့ပဲသူတို့ယူပါလေးကိုပဲစင်ခဲ့ရမလားဆိုတော့ကျွန်တော်တစ်ချက်တော့စောင့်ကြည့်ရအောင်မယ်ဗျဟုတ်ပါတယ်အားကြောင့်ဒီဘွဲရာလက်ကနောက်ဆုံးတက်ပေါ်ရာနှစ်တင်းစလုံးကိုအဆုံးဖြတ်ပေးမယ်ပွဲလည်းဖြစ်ပါတယ်ဟုတ်ပါတယ်ဗျအဲ့ဒါဆိုရင်ဒီဘွဲရာနဲ့ပတ်သက်ပြီးဝင်းကျော်သူကဘယ်လိုခံမှန်းကျင်လဲဗျဟုတ်ကဲ့ပါဒီခေါက်မှာတော့ကျွန်တော်ဘာစီလိုနာကွင်းမှာကစားမှာဖြစ်ပါတယ်အင်တာမီလန်တင်းကတော့ကျွန်တော်ပထမသူ့အင်ကွင်းမှာနိုင်လာရဲ့ဆိုရင်ဘာစီလိုနာတင်းကတော့ဒီတစ်ခေါက်မှာတော့သူပါမဖြစ်တော့ဘူးအရှုံးမခံတော့ဘူးတေးရောင်အချမခံတော့တဲ့အနေထားမှာရှိပါတယ်အားကြောင့်မလို့ဘာစီလိုနာတင်းရပဲအနိုင်ဝပါလိမ့်မယ်ဂိုရလန်နေနေဆိုရင်တော့ဘာစီလိုနာတင်းအင်တာမီလန်တင်းကိုကျွန်တော်နှစ်ကိုးကိုမရှိနှစ်ကိုးတကိုးဆိုတဲ့ရလန်နေအနိုင်ရပါမယ်လို့ထင်ပါတယ်အဲ့တော့ကိုညာကြီးရောဘယ်လိုထင်လဲမသိဘူးဟုတ်ပါဗျကျွန်တော်ဝင်းကျော်သူတို့ပါဗျဒီဘက်မှာတော့ကျွန်တော်ဘာစီလိုနာတင်းကအမားယွင်းခံလို့မရပါဘူးဗျဒီဘက်မှာအမားတစ်ချက်ပြုလုပ်မိတယ်ဆိုတာနဲ့တို့တင်းကတော့တေးကြတယ်မနေ့ကလိုပဲယူပါလိစင်းပြီးကစားသွားမယ်အနေထားမှာရှိပါတယ်ဗျကျွန်တော်ဒီဘက်မှာနူးကွက်ကွင်းမှာလည်းကစားရမယ်ပရိသတ်တွေကတကယ်ကိုအားပေးမှုပြင်းပြထန်ထန်နဲ့အားပေးမယ်ဆိုရင်တော့ဒီဘက်မှာကျွန်တော်ဘာစီလိုနာတင်းရပဲအနိုင်ရကိုသွားလိမ့်မယ်လို့ထင်မိပါတယ်ဗျဒီဘက်မှာလီဝန်ဒေါစကီတို့ကလည်းတကယ်လို့ကိုပေါက်တွေ့မယ်ဆိုရင်တော့ဘာစီလိုနာတင်းရအနိုင်ရလည်းပိုပြီးပြတ်သားသွားမယ်လို့ကျွန်တော်ထင်မိပါတယ်ဗျကိုရလည်းအနေနဲ့ဆိုရင်တော့ကျွန်တော်ဘာစီလိုနာတင်းရပဲလေကိုကိုမရှိသုံးကိုတကိုဆိုတဲ့ရလည်းနဲ့အနိုင်ရကိုသွားလိမ့်မယ်လို့ကျွန်တော်ထင်မိပါတယ်ဗျဟုတ်ကဲ့ပါကျွန်တော်နောက်တစ်ပွဲအနေနဲ့လီဗာကူးဆင်းနဲ့ပေါ်တိုအသင်းကြောင်းကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ချန်ပီယံလိပွဲစဉ်လေးဒီရနေ့မှာကစားမယ့်ပွဲစဉ်တွေကနောက်ထပ်တစ်ပွဲဖြစ်တဲ့လီဗာပူးစင်နဲ့ပေါ်တိုအသင်းပွဲစဉ်အကြောင်းကိုကျွန်တော်ဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျ။ဟုတ်ပါတယ်။ဒီနေ့သင်းကကျွန်တော်ပထမကြောပြစ်ကစားခဲ့တဲ့တော့ကျွန်တော်ပေါ်တိုအသင်းကနှစ်ဂိုးဂိုးမရှိဆိုတဲ့ရလနဲ့အနိုင်ရယူခဲ့တာဖြစ်ပါတယ်ဗျ။ဟုတ်ပါတယ်။ကျွန်တော်ဒီဘက်ကိုပြန်ကြည့်မယ်ဆိုရင်နှစ်သင်းစလုံးကတော့ကွာဟမှုလုံးဝမရှိခဲ့ဘူးနော်။သူမလာအနေထားနဲ့ကစားခဲ့တာတွေ့ရပါတယ်။ဒါမှမဟုတ်လီဗာပူးစင်တိုက်စစ်မှုကျွန်တော်ရှာဟစ်ပန်နာဒီလွဲချော်ခဲ့မှုကြောင့်လားကျွန်တော်ရှုံးလိုက်ခဲ့ရဖြစ်ပါတယ်ကျွန်တော်အလဲပြောင်းလဲဖြစ်ခဲ့တာပါဗျာဟုတ်ပါတယ်ကဲလို့သူပဒါပန်နတီဝင်မယ်ဆိုရင်တော့ဒီဘွဲရလက်ကတမျိုးတပြီပြောင်းလဲသွားနိုင်တယ်ဟုတ်ပါတယ်လေဘာကူစင်တော်မှအနိုင်ရရှိသွားနိုင်တော့တဲ့အနေထားပါဟုတ်ပါတယ်ဗျာဒါဆိုရင်ကိုကြီးကြီးဒီအုပ်စုတွေမှာတို့အမှတ်ပေးစရာဘယ်လိုရှိလဲမသိဘူးဟုတ်ပါတယ်ဗျာဒီအုပ်စုကတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့အုပ်စုဖြစ်ပါတယ်ဗျာကျွန်တော်တို့ကလပ်ဘရူးကတော့သုံးပွဲလုံးနိုင်ပြီအုပ်စုမဲ့ပေးစရာမှာ6မှတ်နဲ့ရက်တည်နေဗျာကျွန်တော်တို့တကယ်ကိုအသင်းကြီးတွေဖြစ်တဲ့အက်တလက်တီကိုတို့လေဘာကူစင်တို့ပေါ်တိုကတော့တပွဲစီအနိုင်ရထားပြီးတော့ရမယ့်သုံးပွဲစီရရှိတာလေဗျာတကယ်ကိုနောက်ဆုံးတက်ဖို့အတွက်အပြိုင်ဆိုင်ဖြစ်နေပြီဗျဟုတ်ပါတယ်ကျွန်တော်တအုပ်စုတွေကြားရောက်နေတဲ့ကျွန်တော်အက်တလက်တီကိုတို့ကျွန်တော်ကလပ်ရှုတို့ဒါထိတ်တိုက်တွဲဆုံနေတဲ့အချိန်မှာဒီနှစ်သင်းစလုံးကတော့ဒါပြိုင်ဆိုင်မှုပြင်းထန်မဲ့နေတာဖြစ်ပါတယ်ကျွန်တော်ရလက်ကောင်းရအောင်နိုင်မှုလိုအပ်ပါတယ်ဗျဟုတ်ပါတယ်အဲ့တော့ဒီဘွဲရလက်နဲ့ပတ်သက်ပြီးတော့ဘလို့ခံမှန်းချင်တယ်ဟုတ်ကဲ့ဟုတ်ပါတယ်ဗျကျွန်တော်ဒီဘွဲကတကယ်ကိုနောက်ဆုံးတက်ဖို့အတွက်ရေးပါတယ်ဗျဘာဖြစ်လဲဆိုတော့ရမယ့်တူနှစ်သင်းထိတ်တိုက်တွဲဆုံနေတဲ့အချိန်မှာတော့နှစ်သင်းစလုံးကတော့တို့ရလက်ကောင်းနေရဖို့အတွက်တကယ်ကိုစူးစမ်းကြမှာဖြစ်ပါတယ်စူးစမ်းမှာတော်တော်အပြင်းထန်စူးစမ်းမယ်ဟုတ်ပါတယ်ဗျကျွန်တော်တို့လေဘာကူစင်အသင်းဆိုတော့ကျွန်တော်တို့ရီးရဲတို့လီဗာပူးသင်းတို့ကင်ခဲ့တဲ့နီးပြစားပြီးအလွန်ဆိုးကိုနီးပြတိပြခန့်ခဲ့တယ်ဗျဟုတ်ပါတယ်သူကရောဒီဘက်မှာသူနေစနစ်တရားဘယ်လောက်ထိအလုံးလုံးမလဲဆိုတာချောင်းကြည့်ရအောင်ဖြစ်ပါတယ်ဗျကျွန်တော်ဒီဘက်ရတဲ့နဲ့ပဲတက်ပြီးခံမှန်းရမယ်ဆိုရင်တော့လီဗာပူးစင်အသင်းရပဲပေါ်တိုအသင်းကိုအိမ်ခွင်းမှာကစားရမယ်ဖြစ်တဲ့အတွက်အနိုင်ရလည်းရယူသွားမယ်လို့ထင်မြင်မိပါတယ်ဗျကိုရတဲ့အနေနဲ့ဆိုရင်တော့လီဗာပူးစင်အသင်းကနှစ်ကိုးတကိုးတကိုးကိုးမရှိဆိုတဲ့ရလနဲ့အနိုင်ရယူသွားလိမ့်မယ်လို့ကျွန်တော်ထင်မြင်မိပါတယ်ဗျဟုတ်ပါတယ်ဗျကျွန်တော်ဝင်းကျော်သူကရော
ဒီဘက်ရတဲ့ပတ်သက်ဘယ်လိုခံမှန်းကျင်လဲဗျ။ဟုတ်ကဲ့ပါဒီဘက်မှာပေါ်တိုကလည်းဒါပထမဆုံးမှာ 2-0 နဲ့သူဂိုးပြနိုင်ရတယ်လို့ပြောလို့ရပါတယ်။ပြီးတော့ပေါ်တိုကလည်းပေါ်တိုအတင်းဆိုတာလည်း K2 အတင်းတော့ဟုတ်ပါဘူး။ကျွန်တော်ချန်ပီယံလိမှာတော့ပိုဆွဲထားတယ်ဗျ။ကျွန်တော်မော်ရီယိုကိုင်းနဲ့တိုင်တွေ့ခဲ့တဲ့အချိန်ပေါ့ဗျ။ဟုတ်ပါတယ်။ကျွန်တော်လေးပါကူစင်တဲ့အောင်ကျွန်တော်လက်ရှိအိမ်ကွင်းမှာပြန်ကစားရမယ်ဆိုရင်ပါလေပေါ်တိုအတင်းကိုသူကိုအများကြီးပြန်တွင်းနိုင်မယ်လို့မထင်ဘူး။သူနိုင်မယ်ဆိုရင်တော့ကျွန်တော်အထင်ကတော့ကတ်ပြီးပဲနိုင်မယ်။1-0လောက်နဲ့တာကတ်ပြီးနိုင်မှာဖြစ်ပါတယ်။ပေါ်တိုကလည်းသူပထမဆုံးမှာနိုင်ပြီးသွားရဆိုတော့ဒီဒုတိယအကြိမ်မှာခုနကကိုညာကြီးပြောခဲ့သလိုပဲသူတို့အမှတ်တူတွေထိတ်တိုက်တွဲဆုံနေတဲ့အချိန်မှာတော့သူလည်းအမှားမခံဘူး။ဟုတ်ပါပြီ။အမှားခံလို့တော့မရဘူးဗျ။တကယ်လို့ဒီဘက်မှာအနိုင်ရမယ်ဆိုရင်ပေါ်တိုတင်းတဲ့လည်းအချိန်ကြီးကောင်းသွားနိုင်တယ်ဗျ။ဟုတ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒီဘက်မှာလေဗာကူစင်တဲ့အနိုင်ရမယ်ဆိုရင်တော့1-0လောက်နဲ့အနိုင်ရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်အထင်မြင်ပြောမယ်ဆိုရင်ကိုရလအနေနဲ့ထွက်ပေါ်မှာတော့ကျွန်တော် 1-1-2-2 ဆိုတဲ့ရလနဲ့ပဲထွက်ပေါ်မယ်လို့ထင်ထားပါတယ်။ဟုတ်ပါပြီတကယ်ကိုပိတ်သက်တွေစိတ်ဝင်စားကြကောင်းတဲ့ပွဲတွေဖြစ်ပါတယ်ဗျအခုတင်ဆက်ပေးခဲ့တာတော့ကျွန်တော်ချန်ပီယံလိဘောလုံးပွဲစဉ်တွေထဲကနေကျွန်တော်ရွေးချယ်ထားတဲ့အသင်းတွေကြောင့်တုံးတက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်တောက်ကြအနေနဲ့စနေနေ့မှာလဲကျွန်တော်ပရီးမီယံ3တက်ချက်အစီအစဉ်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်အားလုံးအထူးကျေးဇူးတင်ရှိပါခင်ဗျာ